Yangon Murin Limion Emma, Quilly Quilly, Babia Yi Dwa, Account Tapo Sang Yan Nidalu, Yangon Muro Sibin Dai Comedy, Trace and Sikune, Tata Yumia Tanama, Tanamu Umi Anga Piovari. နောက်မှာရှိနေတဲ့လူတွေကိုပြင်ပြပြီးတော့လေဒီရွယ်ပြီးတော့မှာဆောင်ခဲ့ပါတယ်ကျွန်တော်တော့တော့မျိုးနယ်လေးမျိုးနယ်ကိုကျွန်တော်နိုင်ငံသားမှာရှိတဲ့စီမင်းသားရာတော့ရှက်တာကိုကျွန်တော်တို့ပို့ပါတယ်ကျွန်တော်ဒီခုဒီလေးမျိုးနယ်ရာရှိဒီမှာကောင်းလေးကိုကျွန်တော်ရှိခုဟိုးဆိုပြီးတော့ကျွန်တော်တို့ဒါစီမံချက်ဆွဲပြီးဆောင်ရည်ပါတယ်ရန်ကုန်မြို့တော်စီမင်းသားရာရေးကော်မတီရဲ့ပုံမှန်သတင်းစ
နယ်မှာရှိတဲ့ခွင်းလေခွင်းလင်းတွေကို YCDC ကနေတပတ်တစ်ကြိမ်ဝင်ရောက်ရှင်းလင်းမှုတွေလှုပ်ဆောင်လျက်ရှိပြီးကြောက်တရားမြို့နယ်နဲ့ဗပဲရန်မြို့နယ်မှာခွင်းလေခွင်းလင်းမရှိသလောက်နည်းပါးအောင်ဆောင်ရွက်နိုင်ခဲ့တယ်လို့သူကပြောပါတယ်ကျောက်တရားနဲ့ဗပဲရန်ကတော်တော်ကိုမရှိသလောက်နည်းပါးပေါ့ကျွန်တော်လုံးဝမရှိဘူးလို့တော့မဆိုလို့ရှင်ပါဘူးခွေးနမေခွေးဒီတတိယမှာမရှိရင်နောက်တခြားတတိယခွေးကပြန်ဝင်လာပါတယ်ဒါပြီးခဲ့တဲ့ဘက်ကဆိုရင်နမ်မတော်က28နေ့မှာနမ်မတော်မှာကျွန်တော်တို့19ပေါ့ကျွန်တော်တို့ဒါဖားစီပို့ထားပါတယ်နောက်တစ်ခါကျွန်တော်တို့လာတယ်မှာဆို29ရက်နေ့ကရေဝံပြည်သူစေုံကြီးတဲမှာ28កောင်းနားတော်ဘုရားပါလို့တိသာတင်ရှားတော်တင်ပြတာဖြစ်ပါတယ်ကျွန်တော်တို့စေုံကြီးနဲ့ကျွန်တော်တည့်ရတော့ကြောက်လိုက်တာအနီးကပ်ဆိုတာတရှိတဲ့အတွက်ကြောင့်မို့အဲ့ဒီမှာတော့ခွေးရကျွန်တော်တို့ဈေးဝင်ကြီးတော့ခွေးရတော့တော်တော်လေးဒါအများပါကျွန်တော်တို့ဒါဒီဇိုင်းမမတ်ကိုရှင်းနေနေပါတယ်ကျွန်တော်တို့ဒါမကြာသောကာလမှာဒီ၄မြို့နယ်ဥတော့ကျွန်တော်တို့နောက်ဆုံးရှင်းနေနေတာတော့ကြောက်မို့ဒီ၄မြို့နယ်မှာတော့နမ်ပြီးခွေးရင်းစင်ကပောက်ကြီးကကျွန်တော်တို့အောင်မြင်စွာဆောင်ရွက်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ရန်ကုန်မြို့ရင်း၄မြို့နယ်မှာခွေးလေခွေးလင်ကင်းစင်ရေးဆောင်ရွက်ရာတွင်ဩဂုတ်လ28ရက်နေ့ကလမ်းမတော်မြို့နယ်တွင်လမ်းပေးခွေး19ကောင်းဩဂုတ်လ29ရက်နေ့ကလာတာမြို့နယ်ရန်ကုန်ပြည်သူစေယုံကြီးတွင်လမ်းမေးခွေ28ကောင်ဖမ်းဆီးထိန်းသိမ်းနိုင်ခဲ့တယ်လို့ YCDC ကပြောပါတယ်